Mizzima TV is in a go tolling piniwari. A kuro, lame artist at high samadabu chiaoma. Ukraine or Russia to John Mujau, Dida Ray Soye Muri Dula Nizema, Baltic Dida Donanga, Lozo Yego, NATO Sisajo Puega Ama Canelo, American Nangazai Winzi, Antony Blinken up the Olai Barre. View yet than a Majia Saya at Dida and the Rintawanga, Saine Say Muro, Washington Gani, the Ripibu Tarago, Piopia Biba Mission. จม่าอลีมาวะรัสเซียตะพွဲรียูเครนမြို့တော်တော်များများကိုပုံကျဲတိုက်ခတ်တာတွေဆက်လုံနေရမှာခိတအပြည့်ရထားတဲ့နေရာတွေကနေယူကရိန်းမြို့တွေတဲကအရက်သားပြည်သူတွေဘတ်စကားတွေနဲ့ရောချီလီနဲ့ပါစစ်ဘေးလွတ်ရာကိုအင်္ဂါနေ့ကရွှေ့ပြောင်းခဲ့ကြပါတယ်ယူကရိန်းမြို့ရောကီးဗ်ရဲ့အနောက်မြောက်ဘက်စင်ကျင်းပုံမှာပြစ်ခတ်တာတွေရှိနေတာမို့ရာနဲ့ချီတဲ့ယူကရိန်းအရက်သားတွေဟာမြို့ရောစီကိုရောက်ဖို့ပျက်စီးန
ရုရှားကနေအမေရိကန်ပြည်ထောင်စုကိုတင်သွင်းတဲ့ရေးနံတဘာဝတံငွေနဲ့ကြောင်မီးသေးတွေတင်သွင်းခဲ့ပေးပစ်လိုက်တဲ့အကြောင်းသမ္မတဂျိုးဘိုင်ဒန်ကကြေညာလိုက်ချိန်မှာပဲနိုင်ငံသားဝင်ကြီးအန်တိုနီဘလင်ကင်ကတော့ဥရောပမှာနေတိုးမဟာမိတ်နိုင်ငံတွေနဲ့တန်တမာရေးရာကိစ္စတွေတွန်းလှုံနေပါတယ်ရုရှားကျူးကျော်မှုကိုစိုးရိမ်နေတဲ့လစ်တူရေးနီးယား၊လက်တ်ဗီးယား၊အက်စတိုးနီးယား Considering that we are a border country to a very aggressive Russia, အရန်ကိုရန်လိုနေတဲ့ရုရှားနိုင်ငံနဲ့ကျမတို့နယ်နိမိတ်ချင်းထိစပ်နေတာမလို့ကျမတို့ရဲ့ကာကွယ်ရေးအနေအထားကိုတိုးမြင့်ဖို့လိုပါတယ်အခုချိန်ထိတော့အဟန့်အတားပုံစံလောက်ပဲဖြစ်နေသေးတယ်ဒါပေမဲ့ကျမတို့စွမ်းရင်ရှိတဲ့တပ်သားတွေနဲ့ခုခံကာကွယ်ရေးအနေအထားပုံစံကောင်းရှိဖို့တော့လိုတယ်လေနောက်ပြီးတော့ဒီတပ်သားတွေကိုမြေပြင်မှာစီးရေးလေ့ကျင့်တာတွေထပ်ပြီးတော့လုပ်ပေးဖို့လည်းလိုမယ် President Biden said, "We will defend every inch of NATO territory." ပြောခဲ့သလိုပါပဲ။နေတိုးမှာမိဖွဲ့ဝင်နိုင်ငံတွေရဲ့နေမြေတိုင်းတလက်မမကျန်ကျွန်တော်တို့ရဲ့စူပေါင်းစွမ်းအားနဲ့အပြည့်အဝကာကွယ်သွားမှာပါ။အပိုင်ငါအချက်ကိုအခိုင်အမာဂရိကဝတ်ပြုပါတယ်။တနိုင်ငံကိုတိုက်ခိုက်ခြင်းဟာကျွန်တော်တို့အားလုံးကိုတိုက်ခိုက်တာပဲဖြစ်ပါတယ်။ဘယ်နေရာကလာတဲ့ချင်းချောင်းမှုမျိုးကိုမဆိုရင်ဆိုင်မှု ကျွန်တော်တို့ရဲ့နေတိုးဖွဲ့ဝင်နိုင်ငံအားလုံးအသိရှိနေပါတယ်။အမေရိကန်နိုင်ငံသားရဲ့ဝင်ကြီးအန်တိုနီဘလင်ကင်ဟာလက်တ်ဗီးယားနိုင်ငံရောက်တော့လဲရုရှားသမ္မတကိုထပ်ပြီးဖုန်းခေါ်ဆွေးနွေးခဲ့ပါတယ်။ရုရှားကိုပြောတဲ့စကားသမ္မတပူတင်ကိုပြောတဲ့စကားကလုံးလုံးမပြောလဲပါဘူး။စစ်ပွဲကိုအဆုံးသတ်ပါအခုချက်ချင်းရပ်ပါဆိုတဲ့စကားပါပဲ။ ဝင်ကြီးဘလင်ကင်ဟာပြင်သစ်သမ္မတအမန်နျူအယ်မက်ခရွန်နဲ့ပြင်သစ်နိုင်ငံသားဝင်ကြီးဂျင်အီးဖ်လက်ဒရီယန်တို့နဲ့တွေ့ဆုံဖို့သူ့ရဲ့တန်ရေးတမန်ခီးစဉ်ကိုပြင်သစ်နိုင်ငံပါရီမြို့တော်မှာအင်္ဂါနေ့ကအဆုံးသတ်ခဲ့ပါတယ်။ရုရှားသမ္မတပူတင်ရဲ့ယူကရိန်းကျူးကျော်မှုအရေးကိုအဆုံးသတ်ဖို့မြောက်အတ္တလန္တိတ်စာချုပ်နေတိုးအဖွဲ့မဟာဗျူဟာအခြေခံမူဝါဒတွေနဲ့ပတ်သ
Blinken တန်ကနေ့စဉ်တင်ဆက်ပေးနေတဲ့နောက်ဆုံးရကမ္ဘာနဲ့မြန်မာသတင်းတွေသတင်းဆောင်မတွေကိုအီးမေးလ်သတင်းလောင်းဖြစ်တဲ့ VOA ပရိသတ်တွေစီကိုနေ့စဉ်အရောက်ပို့ပေးနေပါတယ်ရှင်။အခုဆိုရင်ဒီအီးမေးလ်သတင်းလောင်းကို Facebook စာမျက်နှာကနေပြီးတော့လွယ်လွယ်ကူကူတောင်းယူနိုင်ပါတယ်။ Facebook အသုံးပြုတဲ့သူတွေအနေနဲ့ VOA မြန်မာဝိုင်း Facebook စာမျက်နှာမှာ Sign up ဆိုတဲ့အပြရန်အတန်းလေးကိုနှိပ်လိုက်ရင်အလိုလျောက်ကျမတို့ရဲ့အင်တာနက်ပင်မစာမျက်နှာပေါ်ကအီးမေးလ်သတင်းလောင်းတောင်းယူနိုင်တဲ့နေရာကိုရောက်ရှိပါတယ်။VOA မြန်မာပိုင်းပင်မစာမျက်နှာမှာဆိုရင်လည်းသတင်းတွေအောက်မှာဝန်ဆောင်မှုများဆိုတဲ့ကောင်းစဉ်နဲ့နေ့စဉ်အီးမေးလ်သတင်းလွှာဆိုတဲ့စာသားလေးတွေ့ရင်တော့အဲ့ကနေပြီးတော့အီးမေးလ်သတင်းလွှာတောင်းယူနိုင်ပါတယ်။နောက်တနည်းကတော့ VOA မြန်မာအီးမေးလ်လိပ်စာ bambi@voanews.com ဒါမှမဟုတ်ရင်လည်း VOA မြန်မာ Facebook Messenger ကနေပြီးတော့ကိုယ့်ရဲ့အီးမေးလ်လိပ်စာကိုရေးပို့လိုက်ပါနော်။အီးမေးလ်လိပ်စာကိုတေချာမှတ်အောင်ရေးပို့ဖို့တော့လိုပါတယ်။နေ့စဉ်တနေ့နှစ်ချိန်ပို့ပေးနေတဲ့အီးမေးလ်သတင်းလောကသတင်းကောင်းစဉ်တွေနဲ့သတင်းအချင်းချုပ်ကိုတစုတစည်းနဲ့ရရှိနိုင်အောင်လို့စီစဉ်ပေးထားပါတယ်။ VOA ပရိသတ်အတွက်သတင်းတွေကိုရေဒီယိုရုပ်မြင်သံကြားနဲ့အင်တာနက်တို့ကနေအရောက်ပို့ပေးနေပါရဲ့ရှင်။